မင်္ဂလာပါရှင်ဆိုအားတော့စင်နီယာမော့ဂေ့ချ်ဘရိုကာပါဆိုအားစင်နီမာနေပြီမဲ့ဩစတြေးလျတတိုင်းလုံးကမြန်မာတွေကို home loan နဲ့ပတ်သက်ရင်ခမဲ့ကူညီနေတာဖြစ်ပါတယ်ပြည်သက်ကဆိုအားနေတဆင့်ဘဏ်ကနေ home loan ယူမှသာဘဏ်ကဆိုဝန်ဆောင်ကပေးတာဖြစ်ပါတယ်ပြည်သက်ကဆိုကိုတပြားမှပေးစရာမလိုပါဘူးဒီရုပ်ဆိုးကြီးနဲ့အင်းကြီးလာလာလေးနဲ့စင်မော်တက်လာအောင်မယ်။sorry နဲ့ပြောသွားမှာတော့လူတိုင်းကြောက်နေကြတယ်။เนาะအသေးလေးတွေပေးရကျေးဇူးတင်ပါတယ်ရှင်။မိုးကကြိုးနှက်ပါတယ်ရှင်။နေကောင်းတာရအောင်တော်တော်ပျောက်သွားပြီဒီအသေးလေးတွေလို့။sorry နဲ့ပြောမှာတော့เนาะလူတော်တော်များများကနော်အတိုးတွေဇက်တိုက်တက်လာတော့ဇက်တိုက်တက်တာ3လရှိပါပြီအဲ့တော့ထပ်တက်အောင်လားဘာဖြစ်မလဲပေါ့နော်အတော်တော်များအိမ်ဝဲစိုးကိုကြည့်ရတော်တော်များအိမ်ဝဲကျင်ကြတယ်အိမ်ရောင်းကျင်ကြတယ်ဆိုတော့လေအဲ့တော့စောအတိုးတွေဘယ်ထိထပ်တက်အောင်မလဲအိမ်ဝဲကျင်တဲ့လူအိမ်ရောင်းကျင်တဲ့လူတွေအတွက်ဘယ်လို effect ဖြစ်မလဲဆိုတာကိုပြောသွားမှာဖြစ်ပါတယ်နော်အဲ့တော့ expert တွေကပြောတာကတော့နော်အခု August မှာ0.5 လောက်ထပ်တက်အောင်မယ်တဲ့ပြီးတော့ August ကနေနှစ်ကုန်တဲ့အထိဒီနှစ်ကုန်တဲ့အထိကို 0.25 လောက်ထပ်တက်အောင်မယ်တဲ့အဲ့တော့အခုချိန်ကနေဒီနှစ်ကုန်တဲ့အထိ 0.75 လောက်ထပ်တက်အောင်မယ်ပေါ့နော်အဲ့တော့နောက်နှစ်ကြာရင်လည်းနည်းနည်းတက်အောင်မယ်အဲ့တော့နောက်နှစ်ကုန်ရင်နော် variable rate က 5.5 လောက် 5.5 to 6 လောက်ဖြစ်မယ်ပေါ့နော် 5.5 နားပိုကတ်မယ်ပေါ့အဲ့တော့ဒါပေမဲ့အိမ်စည်းတွေကလည်းနောက်နှစ်ကုန်လို့ရှိရင် 15% လောက်ကျသွားမယ်လို့ပြောပါတယ်အထူးသဖြင့်ဈေးများတဲ့အိမ်တွေပေါ့နော်လူတိုင်းဝင်နိုင်တဲ့အိမ်တွေကတော့တိတ်ကြမှာမဟုတ်ပါဘူးနော်အဲ့တော့အလောက်တစ်နှစ်ခွဲလောက်တက်ပြီးရင်နော်ဒီနိုင်ငံကလည်းဒီမိုကရေစီနိုင်ငံဆိုတော့နော်အရန်အတိုးတွေတက်လို့လူတွေစီးပွားရေးဒုက္ခရောက်ရင်နော်ပြန်အေးလာမှာအတိုးတွေပြန်ကြလာမှာဖြစ်ပါတယ်အဲ့တော့အတိုးတွေတက်တဲ့အချိန်မှာနော်ဝယ်တဲ့လူရောင်းတဲ့လူတွေအတွက်ဘယ်လို effect ဖြစ်မလဲဆိုတာပြောသွားမယ်နော်ဝယ်တဲ့လူတွေကဟိုတနေ့ကလည်းပြောထားတဲ့အတွက်ရောင်းတဲ့လူတွေကိုအရင်ပြောမယ်နော်โอเคအခုမှလူတွေတက်လာတဲ့အတွက်နောက်ဆုံးကြရင်အတိုးအကြောင်းလည်းပြန်ပြောပါဦးမယ်အဲ့တော့အခုအတိုးတက်လာတာကနော်နောက်တစ်နှစ်လောက်တွင်းမှာပေါ့နော် ရောင်းတဲ့လူတွေအတွက်ဘလို့ effect ဖြစ်မလဲဆိုတော့เนาะ top agent တွေကဘာပြောလဲဆိုတော့ရောင်းချင်ရင်အခုရောင်းပါတဲ့သူတို့ပြောတာအတိတ်ပဲရှိပါတယ်။ຫນွေကြရင် usually မြို့တိုင်းမှာเนาะအများကြီးရောင်းကြတယ်။အိမ်တွေအများကြီးရောင်းကြတယ်။အဲ့တော့ဟိုဒီလိုပဲစဉ်းစားကြည့်ရင်ရောင်းတဲ့အိမ်တွေရောင်းတဲ့ပစ္စည်းတွေကများမယ်အတိုးတက်တော့ဝယ်နိုင်တဲ့လူတွေကနည်းမယ်ဆိုရင်ຫນွေကြမှာရောင်းရင်စက်တင်ဘာနောက်ပိုင်းမှာရောင်းရင်ရောင်းတဲ့လူတွေကအောက်ဈေးရမှာဖြစ်တယ်အဲ့တော့ရောင်းချင်ရင်အခုမြန်မြန်ရောင်းပါเนาะအဲ့တော့ဝယ်ချင်ရင်တော့ຫນွေဝင်လာမှစက်တင်ဘာနောက်ပိုင်းမှာဝယ်ပါအဲ့ဒီကြမှာတကယ်အေးမဲ့အိမ်တွေကတကယ်အေးမှာဖြစ်ပါတယ်အဲ့တော့အိမ်တိုင်းလည်းမအေးဘူးဒီလိုအချိန်မှာမအေးတဲ့အိမ်တွေကနော်ပြင်ထားပြီးသားအိမ်ပေါ့နော် renovate အဲ့လိုအိမ်ကိုပြင်ထားပြီးသားဆေးသုံးကြံခင်းအိမ်သားတို့မိဖို့ကြောင့်လို့တန့်နေအိမ်ပေါ့နော်ပြင်ထားပြီးသားအိမ်တွေကခြံထဲမြင်တဲ့အိမ်တွေကတော့နော်ဈေးသိပ်ကြမှာမဟုတ်ဘူးအဲ့တော့သူများတွေကြတဲ့အချိန်မှာကိုကအကောင်းဆိုရင်အိုတောင်းခံလိမ့်မယ်တိတ်မကြဘူးပေါ့နော်ဘလို့အိမ်နေလဲဆိုတော့ပြင်ထားပြီးသားအိမ်နေရာကောင်းမှာရှိတဲ့အိမ် first home buyer တွေဝယ်နိုင်တဲ့အိမ်နောက်ခြံနဲ့မြေနဲ့တိုက်ခန်းမဟုတ်တာတွေပေါ့ town house တို့ပါတို့ကကြမယ်လို့ပြောပေမဲ့ first home buyer အခွင့်အရေးတွေလည်းရှိတဲ့အတွက်ကြောင့်တိတ်ကြည့်တော့ကြလိမ့်မယ်လို့မထင်ပါဘူးเนาะအဲ့တော့အတိုးကတော့အခုမှကြည့်ရလူတွေများလာတော့အတိုးကတော့နောက်တစ်နှစ်လောက်တက်အောင်မယ်တစ်နှစ်လောက်ပြီးရင်ဒီနိုင်ငံလည်းဒီမိုကရေစီနိုင်ငံဆိုတော့เนาะအတိုးတွေတက်လို့စီးပွားရေးတွေကျသွားရင်ပြန်အေးမှာဖြစ်ပါတယ်အတိုးတက်တဲ့အချိန်မှာအိမ်ဈေးတွေကျမယ် 15% လောက်ထိနောက်နှစ်ကုန်လောက်မှာကျမယ်လို့ကြားပါတယ်အဲ့တော့အိမ်ဈေးကျလို့เนาะ
အောက်ဈေးနဲ့ဝယ်ရတော့ကိုက9000တသိန်းလျှော့ဝယ်ရတော့တန်တာပေါ့နော်အဲ့ဒါဟာအတိုးတက်လို့ပေးရတာတဲ့ပို့ပြီးတော့များပါလိမ့်မယ်လို့ဝယ်တဲ့လူတွေကိုပြောချင်ပါတယ်နော်အချို့ကလည်းပြောတယ်အိမ်ဈေးတွေကတက်နေတာပဲဟုတ်အိမ်ဈေးတွေကတက်နေတာပါအခုမှစကြတာအကြတာကလည်းຫນွေလောက်မှတကယ်ကြမှာဆိုတော့အခုကြတာကိုတေချာခံစားအောင်မှမဟုတ်ပါဘူးနော်အတိုးတက်လာတာလည်းအခုမှ3လဇက်တိုက်ပဲရှိသေးတယ်ပေါ့နော်အဲ့ဒါကြောင့်တကယ်ဆိုရင်လည်းမကြသင့်ပါဘူးเนาะလူတွေကကြောက်ကြလို့သာဖြစ်ပါတယ်အဲ့တော့เนาะတကယ် smart ဖြစ်တဲ့လူတွေ wearing buffet တို့ဘာလို့ကတော့လူတွေကြောက်တဲ့ချိန်မှာဝယ်တယ်လူတွေဝယ်တဲ့ချိန်မှာဈေးကြီးနဲ့ပြန်ရောင်းတယ်အဲ့လိုလုံနိုင်ရင်เนาะအကျိုးရှိဆုံးဖြစ်မှာပါဒါကြောင့်ပရိသတ်ကြီးလည်းเนาะအိမ်ဝယ်ခြင်းတဲ့လူလည်းဘယ်ချိန်ဝယ်ရမပြောပြပြီးရောင်းခြင်းတဲ့လူတွေလည်းပေးချင်ရအောင်မပြောပြပြီဒါကြောင့်အိမ်ဝယ်ရောင်းတာမှန်ပြီးတော့เนาะတိုးတက်ကြီးွားကြပါစေเนาะအန်ဒီရဲ့กินပြီးတော့ကိုကျမ်းမှာစိတ်ချမ်းသာကြပါစေဆိုတာလုံးကြီးပဲလောက်တာမဟုတ်ပါဘူးအိမ်ကိုလည်းအကောင်းဆုံးရအောင် coach လုပ်ပေးပါတယ်ဆိုတော့လည်းတပြားမှာပေးစရာမလိုပါဘူးเนาะအာဒီဗီဒီယိုလေးမှာအတိုးတွေဘယ်လောက်ထိတက်မယ်เนาะဝယ်တဲ့လူတွေရောင်းတဲ့လူတွေဘယ်ချိန်မှရောင်းဝယ်ရမယ်ကိုပြောသွားပါတယ်လွတ်သွားရင်ပြန်ကြည့်ကြပါနော်ပြန်ပြောရင်ကိုလည်းအခုဆရာတယောက်နဲ့လေးချိန်ခန်းလုပ်နေတော့ तू ကခဏခဏပြောရင်ကိုကမကြိုက်ဘူးအဲ့တော့ခဏခဏမပြောတော့ဥစားဟိုဘေးတက်ကြီးစိတ်နှောက်ရှက်မှဖြစ်မှဆိုလို့အဲ့ဒါ miss ဖြစ်သွားရင်ပြန်ကြည့်လိုက်ပါနော်အခုမှ viewer တွေတအားတက်လာလို့ပါအားလုံးကျေးဇူးတင်ပါတယ်အားလုံးကိုအနည်းငယ်ကင်းပြီးတော့ကိုကျမ်းမာပြီးစိတ်ချမ်းသာကြပါစေရှင်